social media တွေကိုဝင်ကြည့်ပါကိုယ်တငယ်ချင်းတွေကိုယ့်ရဲ့ social circle တွေတဲကလူတွေရဲ့ဘဝမှာအကောင်းဆုံးအုတ်ချက်နှစ်ချက်ကိုသူတို့ zoom ဆွဲပြီးတော့မှတင်ထားတာကိုတွေ့ရပါလိမ့်မယ်ဒီနေရာမှာတော့ကျွန်တော်တို့ဘဝအတွေ့အကြုံကိုအုတ်ချက်အနေနဲ့ယူဆမယ်ဆိုရင်တငယ်ချင်းတွေရဲ့ဘဝမှာအကောင်းဆုံးသောအုတ်ချက်နှစ်ချက်ကိုသူတို့zoom ဆွဲပြီးတော့မှတင်ထားတာကိုတွေ့ရပါလိမ့်မယ် zoom ဆွဲရုံနဲ့မကောင် filter တွေအမျိုးမျိုးပါတုံးထားတော့သူတို့ဘွားတွေကအတဲကိုတာရပါလားဆိုပြီးတော့မှကိုကခံစားရပါလိမ့်မယ်ကိုဘွားဟာအလိုမကျပွဲရပါလားဆိုတဲ့စိတ်ညှို့ညင်မှုတွေကိုလည်းလုံးစော်ပေးနိုင်ပါတယ် social media အသုံးများပြီးသူများဘွားကိုအားကြကိုဘွားကိုအလိုမရဖြစ်နေတဲ့လူတွေတေချာပေါက်နားထောင်ပေးပါဘဝအတွက်ချက်ချင်းအသုံးချလို့ရမယ်သင်ခန်းစာလေးတွေပါရမို့ဒီဖြစ်ရမှန်းပုံမြင်တဲ့ပုဒ်ကိုသိချလေးနားထောင်ပြီးပါဖုံးကြီးတစ်ပါးရဲ့ဘဝအတွေ့အကြုံလို့ဆိုပေမဲ့ဒါဘာသာရေးနဲ့လုံးဝမသက်ဆိုင်ပါဘူးဒါကစိတ်နေတဘောတာ psychology နဲ့ပိုပြီးသက်ဆိုင်ပါတယ်ပြီးတော့ mental health စိတ်ရဲ့ကျန်းမာရေးနဲ့သက်ဆိုင်တဲ့ပုံမြင်လေးတစ်ပုဒ်ဖြစ်ပါတယ် Adam Brown ဆိုတဲ့ British Australian ဖုံးကြီးတစ်ပါးရဲ့လက်တွေ့အတွေ့အကြုံတခုဖြစ်ပါတယ်သူကတော့အင်္ဂလိပ်လိုပြောထားတာပေါ့ဒါပေမဲ့ကျွန်တော်ကအင်္ဂလိပ်လိုနားမလည်တဲ့လူတွေအတွက်ဘာသာပြန်ထားပေးခြင်းဖြစ်ပါတယ်ဘာသာပြန်ထားပေးတဲ့နေရာမှာလည်းဤသည်မရွေးအတိအကျဘာသာပြန်တယ်ဆိုတာထက်ပုံမြင်ရဲ့သဘောတရားကိုပို့ပြီးတော့မှလေးလေးနက်နက်ပေါ်လွင်အောင်ဘာသာပြန်ပြီးထားတာဖြစ်ပါတယ်အဂျမ်ဘရမ်ကိုယ်တိုင်ပြောထားတဲ့ပုံမြင်ကိုတော့သူစီကနေအင်္ဂလိပ်လိုကိုယ်တိုင်နားထောင်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ဒီ post မှာlink လေးချိန်ထားပေးပါမယ်ပုံမြင်အသွားလေးကတော့ဒီလိုပါ serpentine ဆိုတဲ့မြို့တစ်မြို့မှာဘုံကြီးကျောင်းကျောက်တဲ့အချိန်တုန်းကဖြစ်ရတခုပေါ့ serpentine ဆိုတဲ့မြို့ကဩစတြေးလျမှာရှိပါတယ် Perth ဆိုတဲ့မြို့နဲ့ minute 60လောက်ကာမောင်ရတဲ့ခီးစဉ်တစ်ခုပါ bodhi ညာဆိုတဲ့ဘုံကြီးကျောင်းကိုတည်ဆောက်တဲ့အချိန်တုန်းကပေါ့ bodhi ဆိုတာဗုဒ္ဓညာဆိုတာညာမြန်မာလိုပြန်ရင်ဗုဒ္ဓဉာဏ်ပေါ့အဲ့ဒီချိန်တုန်းကဆိုလို့ရှင်ဗုဒ္ဓဉာဏ်ဆိုရဖုန်ကြီးကျောင်းဟာနာမည်လည်းမကြည့်အလူရှင်တက္ကະတက္ကမတွေလည်းတိတ်မရှိတဲ့အချိန်တုန်းကပေါ့ဖုန်ကြီးကျောင်းရဲ့နယံတစ်ခုဆောက်ဖို့အုတ်ခဲဘုရားတတ်နိုင်ပြီးလက်သမားပယံဇယိတ်ကိုမတတ်နိုင်တဲ့ခေတ်ကာလတုန်းကဖြစ်ရတစ်ခုပါဒီလိုလှုပ်အားကောင်မတတ်နိုင်တဲ့အချိန်မှာဖုန်ကြီးတွေအချင်းချင်းတယောက်နဲ့တယောက်တာဝန်ခွဲပြီးတော့မှအင်္ဂလိပ်လောင်းအုတ်ခဲစီလုတ်ခဲရတာပေါ့အဂျမ်ဘရမ်ဟာပညာရေးအရာဆိုလို့ရှိရင်သူက theoretical physicist ပေါ့ theoretical physicist ဆိုတာတနေ့ကုန်အုံနောက်ထဲမှာအတွက်အချက်လုံနေရတဲ့ညာနာအလုတ်သမားတွေပေါ့ English လို့ဆိုလို့ရှိရင် white collar worker လို့ခေါ်ပါတယ်အခုတော့ဘဝမှာတက်လုံးမှာတစ်ခါမှမလုတ်ခဲ့ဘူးရတဲ့ကာယအလုတ်တွေလုံနေရပါတယ်English လို့ပြောမှဆိုရင်တော့ blue collar worker ပေါ့ဖုံးကြီးပုတ်ပြီးတရားရိပ်အောင်မှခုံလုံးလိုက်လို့ဘဝအေးချမ်းသွားမလားဆိုတော့ညာနာအလုတ်သမားကနေကာယအလုတ်သမားဖြစ်ကိုပြောင်းလဲခဲ့ရပါတယ် white collar worker ကနေ blue collar worker ကိုပြောင်းခဲ့ရတာပေါ့ Agent Bram ဟာသူ့ရဲ့ bingo visa အရာသူက perfectionist ပြလုံလိုက်တဲ့လုံအလုတ်ရတိုင်းအလုတ်တိုင်းက perfect ဖြစ်နေမှာသူကကြိုက်တာဖုံးကြီးကျောင်းနိုင်ရန်ဆောက်ဖို့ဒီလိုအုတ်ခဲစီတဲ့နေရာမှာလဲသူခံယူချက်ကအတူတူပဲဒီနိုင်ရန်ဟာ perfect ကိုဖြည့်ရမယ်ဆိုပြီးတော့မှစိတ်ရှိလက်ရှိတချက်ချင်းစီကိုသူအုတ်ခဲစီတာပေါ့ဒီနိုင်ရန်ပြီးမြောက်အောင်စီရမယ်အုတ်ခဲပေါင်းကတထောင်ရှိတယ်အုတ်စီရဲဆိုတဲ့အလုတ်ကလွယ်မလွလို့နဲ့တညီတညာစီဖို့ဆိုတာကတော်တော်လေးကိုခက်ပါတယ်ဘယ်ဘက်မှမညီတာကိုပြင်လိုက်ညာဘက်မှာမညီတာကိုပြင်လိုက်အားလုံးညီညီညာညာရှိအောင်တနေ့နဲ့နဲ့တနေ့နဲ့နဲ့အာသွန်ခွန်ဆိုင်စူးစမ်းခဲ့ပါတယ်ဒီလိုနဲ့ပဲအာသွန်ခွန်ဆိုင်စူးစမ်းခဲ့တဲ့အချိန်မှာတနေ့တော့သူအုတ်ချက်ပေါင်းတထောင်ရှိတဲ့နိုင်ရန်ကိုသူစီလို့ပြီးသွားတာပေါ့နိုင်ရန်အစအဆုံးကိုမြင်ကွင်းထဲမှာမြင်အောင်ခြေလမ်းဆယ်လမ်းလောက်နောက်ဆုတ်ပြီးကိုဆောက်ခဲ့တဲ့နိုင်ရန်လေးကိုသူကြည်နူးစိတ်နဲ့ငေးနေခဲ့တယ်ဒီလိုငေးနေစမှာပဲနိုင်ရန်ရဲ့အလယ်နားလေးမှာအုတ်ချက်နှစ်ချက်ကကိုယ့်ရုပ်ကာယချိမလားရှုမလားဖြစ်နေတာကိုသူသတိထားမိခဲ့ပါတယ်။ချက်ချင်းကိုစိတ်အလိုမရဖြစ်သွားတယ်။ကြည်လင်နေတဲ့ရေကန်တစ်ခုမှာဂဲလုံတစ်ခုကိုပြစ်ပေါက်လိုက်တဲ့အချိန်မှာရေလိုင်းလေးတွေထားပြီးကန်တစ်ခုလုံးနောက်ခဲ့ရတယ်လို့ပေါ့။နံရံတစ်ခုလုံးမှာလည်းကွန်ကရစ်တွေခြောက်သွားပြီးမှကြည်မကောင်းတဲ့အုတ်ချက်နှစ်ချက်ကို
变不出来，没骗来闹吧？今年呀哈，少了在路，阿江布兰说嘞，南门呢，多一年了木，第六 perfect 没骗到过，都龙娃了没看来个吧？谁闹闹呢？江南朋友是我亲隔壁，都没个吧嘞？砰砰砰砰 ，dynamite 外部就弄入不散蛋来啦，所以没来的，阿那砰砰啊！阿巴路来路边没得钱交咯，这边罗少他的那呀 ，perfect 没撇不，欧钱的车个几木拉修木拉撇你的，第二 ，dynamite 呢，跑快比罗嘛，那呀我飘快来木路啵，布都扎蛋来了别压嘞，别那么细布都扎呢，多米飘了啵，所以罗嘛，叫那朋友点撇了啵，叫那朋友啊，给那呀我撇吧，哦，这老张撇你呀，啊，多几呀，哦，是罗，那呀罗嘛，那呀洗了白裤，蓝小出来开家巴嘞。人鬼呢嘛，那样的窟窿，一堆子棉拉奶奶在嘛。阿詹布朗啊，人有土比表娃嘞。呼，阿在哪里嘛？吉姆拉、许姆拉骗你的，我穿的这个对呀娃的啦，是为多阿表嘞。江南朋友啊，都表没娃嘞。阿詹布朗，弟们你伢嘞，吉姆拉、许姆拉骗你的，我看那车也没把文件嘛，你伢伢呢，吉表、许表骗你的。欧车帮过呀，过在石库哦，得里查明白的啦。江南朋友没跟我加来呀的钱嘛，对吧？不他妈种的钱，面龙不拿完嘞。今年人少比个嘞个，东拉龙，哎么奈，太么奈，皮克呀嘞。第，明年呀嘞，欧车那车长，人家说哎么 sorry， 没开呀嘞。朋友叫嘛，这个哩，这个嘛哩，要拉路。朋友叫来边没，所以那么多啊。阿达那种，阿里那样细的白骨，没多少小呢。没得大路，阿里那样白干的，小开呀的，所以那么，每年伢的欧钱的吃过，都阿看阿过呢，多阿比罗嘛，碰过来哦。今年了，都不他妈种钱，也是半个呀比。每年伢的欧钱的吃也百把万钱啊，年伢的欧吃饱，过呀过在吃苦过，都免个呀比，阿免买呀多阿比，没搞那哦，搞那哦。是有是大面大的，阿面蛮得酷啵。对呀，李兰那个身体不巴个呀的，阿面蛮没行动啊，说路线。当着张龙，我教过莫谈，比如嘛，蛮耐蛮能切兰兰个呀的路啵。阿酷咯，都教谈个呀的，李兰母的，阿公龙我得看阿的要加多巴比。但为个伢子呀，偏嘛，阿对穷得酷啵。地方面我加个啦，龙个嘞，上岸嘞，是呀啵。哎，用啊 ，solution social media 的 smartphone 呢，酷路开么啥的吧不 ？social media 的 smartphone 呢，开啥来的？酷路干啦嘛咯？第八名啊，今朝这波比个真不细腻吧嘞 ？social media 的我问起吧，过等下前段，过下 social circle 里的个路瑞耶，不话嘛，啊，刚从欧圈的切过，比如 zoom 随便了嘛，电台上我对呀嘛嘞嘛，今年嘛咯，今朝路。不话阿对唱歌，欧车你那有啥问题？等下今日也不话嘛，阿刚上到欧车那车过对咯 ，Zoom 随便了嘛，电台上对呀吧里面 ，Zoom 随便用的嘛搞 ，Filter 里阿喵喵吧动它咯，对咯不话的呀，阿带个大呀吧拉手一了嘛个，给我看啥呀吧里面，古不话路么家不呀吧拉手嘞，新牛年木里有嘞，老少被那嘛嘞 ，Research 里栏目呀，对西大家咯。social media 噶，电波啊个，没电的哦，电看那个啊，电的人等于家务，所以看啥家的个文字吧嘞。social media 呢，是讲嘛耶 ，mental health， 哎，那苦耶，啥啥帮个，得特别嘞 ，research 的，啊，面积是吧嘞。social media 所以比蓬勃了那流量噶 ，depression 咯可嘞，谁在加油噶撇步，啊，你啥说，啊，乱说嘛呗 ，anxiety 所以不变多加油嘞。哎呀，咩事吧嘞 ？Loneliness， 路口嘞，提前事故嘞，屁事吧嘞 ？Self harm， 路口嘞，个个提开拿枪，路在路边瞄了嘞，弄手吧嘞？哎呀，说嘞，这尼玛说路线 ，suicidal thoughts， 路口嘞 ，suicide 路不，弄手嘞，你他妈嘞，死嘞，说比 ，research 呀，对死他吧嘞？这些像 social media 嘛，都咩不话的，大呀，你嘞，帮你一百面嘞，说路线。在美国里的酷酷没这些嘛嘞？我等下见 ，social media 不点来的，在欧圈的吃饱，不话对种那酷打压你嘞不？好点么啦？是咯，今呢欧吃饱，过呀过在吃苦哦，不露面你吧嘞？是嘞，美国我没这些嘛嘞？大哥我等下见呢对嘛？都是没啦不？是嘞，对没有嘞？太他这些嘛嘞？
ตรงนี้เจนี่เนี่ยดูได้เฉยๆเอ้ยดูบูมะบัวด้วยจงนี่เชื่อใจเราบ่เอาเดิมละตรงนี้เจนเอาสุราคู่บัวมาตายามุโยนยมุนักคุลงโกทัดจุดทำยาเชลุลุยาระดูบ่ตัวพิอชมูเร่ทุกขารีคู่พิอชมูเร่ทุกขารีอัจฉริยะเวมะอัจฉริยะกันซามะเสนาจิมูเร่ชีเรสุลุเซนเตียวเนี่ยเตียวปั้นบุกุญีเมดีลมาเลยกัวเดบิชีเรบัวจะคู่กับพิจารณาไหมเลย นอกจากนี้นะพิจารณาเราโซเชียลมีเดียต้องมีอะไรดีเพรสชั่นเสียดจามุแองไซตี้ผู้เป็นต้องการยามุโลนลีเนสที่จามุอินเอดิเคซีเพราะว่าหามาพี่ๆส่งมาลาแต่คุกุลูอันนี้มาลาสุดเลยคันจามุอาศัยสิ่งที่เป็นมีนซ่อนในเวลาแก่แม่สุดเลยเราอยากจะเห็นเลยนะที่สิ่งอาเซนพาร์เอ็กซ์ไซส์ก็ไปจามาเลยปัจจุบันส่งเส้นนี้นะโซเชียลมีเดียแอปพลิเคชันก็ไปใช้เลยนะ ดูที่อาเซนนี่นะโซเชียลมีเดียแอปพลิเคชันนี่โน้ติฟิเคชันนี่ก็ลองไปชอบเลยนะแต่ที่อาเซนนี่นะห้องไหนมาชีเดนายเย่ตายมาโบเซมเน่ตายมาชาไลบ้าอาเซนเลยนี่นะกูบัวมาตายอะไรพิเศษเลยเลยเสียตุกะกูตุกะยาสิเกเรยาเลยรีกูเส้นน้ำปีบ้านั่นเป็นงาอาเซนนี่นะฮะที่เราเก้าหนุ่ยยาเลยรีกูเช่นดูเซมเน่ดูวิเกลายาเรตัวกูเห็นเสกขันซามุ เปล่าเปล่าตัวเลยคุยกันนะคุยกันซะมุนี่รู้ทายรู้กาวล่ะเลยสุรากูเรื่อยเล่าจีบ้าวันจุดเด่นวันน่ะสุรบ่เท่าน่ะกาวเนี่ยบ่สุรุษเชนวันจุดเด่นเปล่าที่เนี่ยทายอะไรปุ๊บปีกาวล่ะเลยสุรากูกูอันนี้กูต้องตัดจีบ้ากูบอกอันนี้ไม่ยากบ่ด้วยเพราะว่าเนี่ยนี่ยาเร่อุชับปังกูอยากเสียสักสิบคู่กูเปลี่ยนไปประมาณน่าเลยบ่ด้วยแต่ยังกูเซมันนี่ต่อ เช่นเป็นแม่สุยเพราะว่ามาสิเดมันยิ่งยากเลยเอาชนะเช็คก็กูเห็นสิ่งจำใหม่ที่ใครสิเดตัวอื่นเนี่ยนักเรียนตัวเองมาเก่าเนี่ยตัวอื่นมาเก่าเนี่ยมีหน่วยเนี่ยรวมหน่วยมามาหอบบ่าวเพราะว่ามาสิ่งจำใหม่สิ่งพิเศษมั้งพยายามมาตัวอื่นสุดท้ายแม่ซะจะนับพิเศษเอ็กซ์ไซส์ก็ เดี๋ยวก็เซมเนตเราจีบ้าสุดแล้วทั้งหมดเอ็กซ์ไซส์เลยรู้บ่เดี๋ยวเซ็กจำใหม่เดี๋ยวจะว่าดูแต่ละเมนูยองจีบ้าเนี่ยเซ็กจำใหม่สุรางค์เลยจันทร์เรียกคณะกุมารชีเดมาสลีรู้เวลีจัตตาริรู้บ่จันทร์รู้เจมตัวบีรู้มาเวสตินี่ได้ปูมังกษานี่ได้สุรุษเชนจัตตาริอันตัวนั้นดูทั่วละเฮาเดิมละสุรอที่จันทร์รู้เยอะเซ็กจำใหม่ จันทร์รู้เยอะเซ็กจำใหม่จันทร์รู้เยอะโอ้หน้าจำใหม่สุราเลยจุดูบ้าเบ้ที่เราจันทร์รู้เตะก็เซมเนตจันทร์อยู่บีรู้มากยิ่งใส่ตัวเมสุรุษเชนจันทร์รู้เยอะเซ็กจำใหม่อะจะโดนเลยกูก้าวหน้ามาบ้างเซ็กจำใหม่ก้าวลุเชนเพราะว่ามากูยังใส่เนี่ยอะไรแค่เป็นเล่าไปจริงๆไอ้ดิแค่เนี่ยยังใส่หมดด้วยเซ็กคนอาจจะคุยอะไรเลยจันทร์เราเช็คแค่ยาเรกูแต่ใจน่าท้องไรเด็ดด้วยน้ำอะไรแค่บูแต่ว่ามาหัวลุเชนเลยน่าท้องลุไม่ว่า
မယ်စိတ်ချမ်းသာရေးအတွက်ခွန်အားဖြစ်စေမယ်အတွေးခေါ်လေးတစ်ခုပါကိုတင်ငယ်ချင်းမိသားစုတွေအတွက်လည်းအသုံးဝင်မယ်ဆိုလို့ရှိရင် share လုပ်ခဲ့ကြပါဦးကိုကိုရိုင်းအတွက်လည်းဘဝအတွက်အသုံးဝင်မယ်သင်ခန်းစာလေးတွေကိုဘဟုတုတ္တလေးတွေကိုလေ့လာခဲ့ရတယ်ဆိုလို့ရှိရင် like comment share လုပ်ဖို့မမေ့ကြနဲ့နော်ရင်ဆိုင်မှုအတွက်ကိုစီမတခုတခုရတယ်ဘာရလဲ suicide လုပ်လေဆိုရက် suicide ပြောခဲ့ရတော့မိနစ်တို့အတွင်းမှာဒါမဲ့ပြင်ဆင်ခဲ့ရတာ3-4ရက်တောင်ကြာခဲ့ပါတယ် cool